မြန်မာနွေဦးခရိုနီကယ်ဖေဖော်ဝါရီ3ရက်နေ့မြန်မာအရေးနဲ့နိုင်ငံတကာနောက်ခံအခြေအနေမြန်မာနိုင်ငံရဲ့စစ်အာဏာရှင်စနစ်တွန်းလှန်တိုက်ဖျက်ရေးရည်မှန်းချက်နဲ့အောင်မြင်မှုမှာနိုင်ငံတကာရဲ့ထောက်ခံအားပေးမှုကဘလောက်ထိအရေးကြီးပါသလဲဘေးနိုင်ငံတွေဘေးအဖွဲ့အစည်းတွေကမြန်မာနိုင်ငံရဲ့စစ်အာဏာရှင်စနစ်ဖယ်ရှားရေးမှာအကူအညီပေးနိုင်သလဲအာဏာသိမ်းစစ်တပ်ကအင်အားကြီးနိုင်ငံတွေနိုင်ငံတကာအဖွဲ့အစည်းတွေကိုဘလို့ဆက်ဆံတုံ့ပြန်တယ်လဲဆိုတာတွေကမြန်မာနိုင်ငံကစစ်အာဏာရှင်ဆန့်ကျင်ရေးအင်အားစုတွေအတီးတီးမှာနားလည်မှုအမျိုးမျိုးအကဲဖြတ်မှုအမျိုးမျိုးနဲ့ရှိနေကြတာဖြစ်ပါတယ်နိုင်ငံတကာအစိုးရတွေအနေနဲ့လည်းပြောင်းလဲနေတဲ့ကမ္ဘာရဲ့အခင်းကျင်းတွေအပေါ်မူတည်ပြီးမြန်မာအရေးကိုအရေးထားမှုတွေပြောင်းလဲနေတာလည်းဖြစ်ပါတယ်ပထမဆုံးအနေနဲ့ပြန်သုံးသပ်ကြည့်ရင်တွန်လှန်အင်အားစုတွေအတွင်းအချို့ကနိုင်ငံတကာရဲ့အကူအညီကိုပုံမမျောလင့်အားထားကြသလိုအချို့ကတော့ပြည်တွင်းကအင်အားကိုသာအဓိကထားပြီးမြန်မာနိုင်ငံရဲ့စစ်အာဏာရှင်စနစ်တိုက်ဖျက်ရေးကိုလှုပ်ဆောင်ဖို့ရည်ရွယ်ကြတာလည်းတွေ့ရမှာဖြစ်ပါတယ်။အနောက်နိုင်ငံတွေရဲ့ဒီမိုကရေစီစနစ်ကိုအတူယူပြီးအနာဂတ်မြန်မာနိုင်ငံတည်ဆောက်ဖို့ရည်ရွယ်တဲ့နိုင်ငံရေးအင်အားစုတွေအနေနဲ့အနောက်နိုင်ငံတွေရဲ့နိုင်ငံရေးအရာထောက်ခံမှုစိတ်တရေးအရာထောက်ခံမှုတဏ္ဍာရေးအရာထောက်ခံမှုနဲ့စစ်ရေးဆိုင်ရာအရာထောက်ခံမှုတွေထိမျှော်လင့်ချက်ထားရှိကြတာဖြစ်ပါတယ်။အမေရိကန်လူနေငံကစစ်ရေးဆိုင်ရာလက်နက်လိုမျိုးအကူအညီလက်နက်အတွက်ငွေကြေးအကူအညီတွေရနိုင်ဖို့မျှော်လင့်ချက်တွေရှိခဲ့ကြသလိုကုလသမဂ္ဂရဲ့ငင်းချမ်းရေးထိမ့်သိမ့်မှုတပ်တွေလိုမျိုးကမြန်မာနိုင်ငံကအရသားတွေကိုအကာအကွယ်ပေးဖို့မျှော်လင့်ချက်တွေအစိုးပိုင်းကာလမှာရှိခဲ့ကြတာဖြစ်ပါတယ်။သို့ပေမဲ့အင်အားကြီးနိုင်ငံတွေအနေနဲ့တော့စစ်ရေးအရအကူအညီပေးမဲ့သဘောမျိုးနဲ့တဏမာရေးအရအာဏာသိမ်းစစ်တပ်ကိုဆက်သွယ်မှုဖြစ်ပြီးအတိုက်ခံအင်အားစုကိုအပြေအဝထောက်ခံမှာမျိုးလမ်းကြောင်းကိုမရွေးခဲ့ကြပဲအာဏာသိမ်းစစ်တပ်ကိုလှုပ်ဆီချင်တာလှုပ်လာအောင်စုသို့မဟုတ်ပြစ်ဒဏ်ဆိုတဲ့ရွေးချယ်မှုတွေကိုသာရွေးချယ်ခဲ့ကြပါတယ်2021ခုနှစ်ကုလသမဂ္ဂရဲ့မြန်မာနိုင်ငံကိုစားပြုမှုနဲ့ပတ်သက်လို့တရုတ်နိုင်ငံနဲ့အမေရိကန်တို့ဆွေးနွေးညှိနှိုင်းခဲ့ကြတဲ့တာရကတွေလည်းရှိခဲ့တာကိုကြည့်ရင်မြန်မာအာဏာသိမ်းစစ်တပ်ကိုပြောတာနားထောင်လာအောင်လုပ်ဖို့အာဆီယံကတဆင့်ဖြောင်းဖျားဖို့ယူဆထားခဲ့ကြတာဖြစ်ပါတယ်။မြန်မာအရေးမှာကမ္ဘာဘေးနိုင်ငံမဆိုစစ်ရေးအရဝင်ရောက်ဆွတ်ဖြတ်တာမျိုးမရှိဖို့ဆိုတဲ့အချက်ကိုအင်အားကြီးနိုင်ငံတွေအကြားခြေခံစည်းမျဉ်းတစ်ခုအနေနဲ့ယူဆလက်ခံခဲ့ကြပြီးဩဇာလွှမ်းမိုးတာမျိုးတော့ရှိနိုင်တာကိုနိုင်ငံတွေကသိရှိနားလည်ထားကြတဲ့သဘောတွေ့ရပါတယ်။အိန္ဒိယတရုတ်နိုင်ငံတွေအနေနဲ့တော့အိန္ဒိချင်းနိုင်ငံဖြစ်တဲ့အကြောင်းအချက်မြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံမှုဆိုင်ရာအကျိုးစီးပွားတွေရှိနေတဲ့အပေါ်မူတည်ပြီးစစ်တပ်နဲ့ဆက်ဆံရေးထက်ကိုလက်ရှိနိုင်ငံကိုထိမ့်ချုပ်ထားတဲ့အစိုးရကိုဆက်ဆံခြင်းဖြစ်တယ်ဆိုတဲ့အယူအဆကိုကင်ဆွဲပြီးတန်တမာဆက်ဆံရေးတွေကိုဆက်လက်လှုပ်ဆောင်နေခဲ့တာဖြစ်ပါတယ်။အိန္ဒိချင်းနိုင်ငံတွေနဲ့ထိုင်းနိုင်ငံနဲ့ဆက်ဆံရေးမှာတော့ထိုင်းစစ်တပ်ကမြန်မာစစ်တပ်နဲ့ရင်းနှီးတဲ့ဆက်ဆံရေးရှိပြီးအစိုးရထက်ကိုစစ်တပ်ချင်းချင်းဆက်ဆံရေးကပိုပြီးနီးစပ်တဲ့သဘောဆောင်တာတွေ့ရမှာဖြစ်ပါတယ်။2021 2023နဲ့2023နှစ်လည်းထိဝန်ကြီးချုပ်တာဝန်ယူခဲ့တဲ့ထိုင်းစစ်အာဏာသိမ်းဗိုလ်ချုပ်ဘရာရတ်နဲ့မြန်မာအာဏာသိမ်းစစ်တပ်နဲ့ဆက်ဆံရေးတောက်လျှောက်ကောင်းမွန်တဲ့အနေအထားရှိပြီးတစ်ဖက်မှာလည်းစစ်ဘေးရှောင်ဒုက္ခသည်တွေကိုယာယီအားဖြင့်ဝင်ရောက်ခိုလုံခွန့်ပေးတာလည်းနဲ့ကင်မဟုတ်တဲ့မြန်မာအတိုက်ခံအင်အားစုတွေထိုင်းနိုင်ငံထဲနေထိုင်လှုပ်ရှားနေကြတာတွေကိုအတိုင်းအတာတစ်ခုထိမတိချင်အောင်ဆောင်ခွန့်ပြုထားလို့ထိုင်းအစိုးရဟာတရုတ်တို့အိန္ဒိယတို့နဲ့မတူဘဲကွဲပြားတဲ့အနေအထားလို့ဆိုနိုင်မှာဖြစ်ပါတယ်။စစ်အာဏာရှင်ဖြုတ်ချရင်းမှနိုင်ငံတကာရဲ့အကူအညီနဲ့ပတ်သက်လို့ပြန်ချုပ်ရရင်နိုင်ငံတကာအနေနဲ့ဆက်လက်နဲ့ပျက်စီးလို့ရောဝတ္ထုဆိုင်ရာစေရဲ့အတွက်ငွေချေးလိုမနာရေးဆိုင်ရာအကူအညီတွေပေးဖို့မရှိသလိုတဏမာရေးအရာလည်းတရားရာနှုံးအပြည့်အဝထောက်ခံတဲ့အနေအထားမျိုးမရှိတာကိုတွေ့ရမှာဖြစ်ပါတယ်။ကမ္ဘာမှာယူကရိန်းနဲ့ရုရှားစစ်ပွဲလိုပါလက်စတိုင်းမှာဆင်နွှဲနေတဲ့အစ္စရေးရဲ့ဟားမတ်နိုင်ငံရဲ့အကြောင်းပြတဲ့စစ်ပွဲတွေလိုဒေသတွင်းတစ်ခုလုံးရဲ့အရေးဖြစ်တဲ့စစ်ပွဲတွေကမြန်မာအရေးကိုလွှမ်းမိုးသွားကြတာဖြစ်ပါတယ်။မြန်မာနိုင်ငံမှာစစ်အာဏာသိမ်းပြီးတစ်နှစ်ကြာမှာယူကရိန်းရုရှားစစ်ပွဲစတင်ခဲ့ပြီးနှစ်နှစ်ခွဲကျော်ကြာမှပါလက်စတိုင်းအစ္စရေးလ်စစ်ပွဲဖြစ်ပွားခဲ့တာဖြစ်ပါတယ်။ကုလသမဂ္ဂလိုအာဆီယံလိုစုစည်းဖွဲ့စည်းထားတဲ့အဖွဲ့အစည်းတွေအနေနဲ့စစ်ပွဲကြောင့်ဒုက္ခရောက်ရတဲ့အယက်သားတွေအတွက်လူသားချင်းစာနာမှုအကူအညီမျိုးပေးအပ်နိုင်ဖို့ကိစ္စရပ်တွေအတွက်သာပ
ยนเล่นในเมนิท้าสุราต้องเน็บยี่ใช่มาเก้าเช็ดชาในมีเพียบอะไรตอนหลังยี่เล่นกันเอออาสุเรนี่เนี่ยมีมีรู้เยอะเช่นเชจ้ายิ่งเงาบงตุงยี่เช็ดด้วยแต่ในตำยาปูโมยาชิอังโจซายาเมอันนี้ท้าพิจตโลในงานยี่เอออาสุเรนี่เนี่ยเลยในงานจักรยี่ตันเดมายี่จานน้องพี่เท่าคำโมยาโพမျော်လင့်နာမျိုးတဲ့ရှိနေတဲ့အနေထားကိုထိမ့်သိမ်းထားဖို့တိုးတက်ရရှိနိုင်မဲ့ခွင့်လန်းရှိခဲ့ရင်စူးစမ်းဖို့ဆိုတာမျိုးကိုညီမချက်ထားတဲ့လို့ထင်မြင်မိပါတယ်။စစ်အာဏာရှင်စနစ်တိုက်ဖျက်ရေးမှာစန့်ကျင်ရေးအင်အားစုတွေအတွင်းသဘောတူညီမှုတိုးတက်လာနိုင်ဖို့ပူးပေါင်းဆောင်ရွက်မှုတိုးတက်လာစေဖို့ကစစ်အာဏာရှင်ကြဆုံရေးအတွက်သာမဟုတ်ပဲအနာဂတ်ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးအတွက်အခြေခံတည်ဆောက်နေကြတဲ့သဘောဆိုတာကိုလည်းရှင်းရှင်းလင်းလင်းရှုမြင်ထားသင့်တာဖြစ်ပါတယ်။အခုလူကာလမှာသဘောတူညီမှုရအောင်မကြိုးပမ်းနိုင်ခဲ့ရင်ဖက်ဒရယ်နိုင်ငံထူထောင်ရေးကာလမှာအတားဆီးတွေအခက်ခဲတွေပုံမုံကြုံတွေ့ရနိုင်ခြေလဲရှိတာကိုသတိမူသင်ပြီးအပြေမှအကူအညီတွေထောက်ခံမှုတွေထက်အတွင်းမှသဘောတူညီမှုပူးပေါင်းဆောင်ရွက်မှုတွေရလာဖို့ကျောပန်းဖို့ကအိုအေးကြီးနေတဲ့အချက်ကိုမိမောင်းထုတ်ပြလို့ချင်းဖြစ်ပါတယ်ရှင်။